န္တနာဘုရားဟာတရပါတကားရဲ့အရှိတောင်ဘက်မှာတည်ရှိပါတယ်။ကျန်စစ်သားမင်းကြီးဟာနန္ဒမူလိုင်ကူတော်ကကြွရောက်လာကြတဲ့ရဟန္တာမထေရမြတ်တို့စီကလိုင်ကူတော်အကြောင်းကြားသိရပြီးတဲ့နောက်သဘောကျနှိမ့်ချပြီးနန္ဒမူလိုင်ကူပုံစံအာနန္ဒာစီတော်ကိုတည်ထောင်ကူးဝေခဲ့တာဖြစ်တယ်လို့သမိုင်းမှတ်တမ်းများအရလေ့လာသိရှိရပါတယ်။အာနန္ဒာကူဘုရားရဲ့ပနဲ့ပုံဟာပကံမှာရှိတဲ့ဘုရားအလုံးနဲ့မတူညီတဲ့ဂရိကျက်ခြေကပ်ပုံဖြစ်ပါတယ်။အာဂံလေးဘက်မှာမုတ်လေးမုတ်ကိုထားရှိပြီးတော့အလယ်မန္တိုင်လေးမျက်နှာမှာမရက်ဗုဒ္ဓရုပ်ပွားတော်ကြီးလေးစုကိုပူဇော်ထားရှိတာကိုလည်းအခုလိုမြင်တွေ့ကြမှာဖြစ်ပါတယ်။ဘယ်ဇင်းညာဘလန်းနှလန်းကိုနေဘဲအလင်းရောင်လုံလောက်စွာရရှိစေဖို့ဘိဓုကပညာနဲ့စီစဉ်ထားရှိပုံကလည်းစိတ်ဝင်စားစရာကောင်းလာပါလေ現在ချင်းနဲ့ပစ္စည်းတွေမှာတော့950ဇက်တရုတ်ဖော်စင်ကွင်းတွေကိုအခုလိုမြင်တွေ့ကြမှာဖြစ်ပါတယ်